စစ်ကောင်စီရဲ့မြောက်ပိုင်းတိုင်းစစ်ဌာနချုပ်နဲ့အရှေ့တောင်တိုင်းစစ်ဌာနချုပ်တို့မှာ KIA နဲ့ PDF တပ်ဖွဲ့တွေလက်နက်နဲ့တကွာအလင်းဝင်ရောက်လာတယ်လို့စစ်ကောင်စီဘက်သတင်းမီဒီယာတွေကဝါဒဖြန့်မှုတွေပြုလုပ်နေတော့လေ။အဲ့ဒီဖြစ်စဉ်တွေနဲ့ပတ်သက်လို့မတိကျောင်း KIA တောင်ဝင်ရှိသူကပြောပါဗျ။နိုဝင်ဘာလ2ရက်နေ့ကစစ်ကောင်စီတန်း KIA တပ်ဖွဲ့ဝင်တွေနဲ့ PDF စစ်စုပေါင်း12ဦးလက်နက်တွေနဲ့အတူလာရောက်အလင်းဝင်ပူးပေါင်းခဲ့ခြင်းကြောင့်စစ်ကောင်စီကထောက်ပံ့ချီးမြှင့်ငွေ165သိန်းပေးအပ်ခဲ့တယ်လို့ထုတ်ပြန်ထားပါဗျ။အဲ့လိုလက်နက်တွေနဲ့အလင်းဝင်ရောက်တဲ့ဝါဒဖြန့်သတင်းကိုKIA ကတင်းနဲ့ပြန်ကြားရေးတာဝန်ခံဘုံမူကြီးနော်ဘူးကို ARD တိုင်းကဆက်သွယ်မေးမြန်းမှာအဲ့ဒီတင်းကိုမကြားဘူးအဲ့ဒီဟာတွေကဘယ်တုန်းကဘယ်ချိန်ကတပ်ပုံနေလဲမသိဘူးအဲ့ဒီတင်းရှိလဲမရှိဘူးလို့ပြက်ပြက်တသားညင်းဆိုပါတယ်ကချင်ပြည်နယ်နဲ့ရှမ်းမြောက်ရှေ့ရန်စစ်ထင်ရေးတွေမှာအထိနာတိုက်စုံမှုများနေတဲ့စစ်ကောင်စီတပ်သားနဲ့ပြည်သူ့စစ်အဖွဲ့ဝင်တွေကကာကွယ်ရေးတပ်ဖွဲ့တွေစီလက်နက်ချပူးပေါင်းမှုတွေပြုလုပ်နေတာကိုတင်းဖုံးထားပြီးအခုကဲတို့တင်းမားတွေကိုစစ်ကောင်စီဘက်ရုတ်တံတွေမှာဝါဒဖြန့်ဖော်ပြနေတာဖြစ်ပါတယ်စစ်ကောင်စီစီ KIA နဲ့ PDF 12ဦးက AK47 4လက် KO လက်နက်ငယ်2လက် AK47 40တွဲ1လက် M79 2လက် Sniper 1လက်နဲ့ 5.56G 450တောင်း 7.62 Sniper G 150တောင်း 40 မမဘုံဒီ29လုံးကျိုးဆွဲလက်ပစ်ပုံ16လုံးကြည်အိမ်မျိုးစုံ28ခုနဲ့အလင်းဝင်ရောက်လာတာကြောင့်သူတို့ကိုထောက်ပံ့ငွေနဲ့မိဘနေအိမ်တွေကိုပြန်လည်အနှင်းခဲ့တယ်လို့စစ်ကောင်စီကဖော်ပြထားပါတယ်